ဒီနေ့သုံးအနုမောဒနာဓမ္မသဘင်တရားဝဲကိုခွန်ကြီးတို့စတင်ပြီးတော့ဖွဲ့ပါတယ်ခန္ဓာလေးတွင်ရိက္ခာတင်တဲ့ပတရားတည်းလေခွန်ကြီးတို့ဘုရားလောင်းတော်ကြီးဟတ္ထိပါဠဇတ်တော်မှာဟတ္ထိပါဠသရိုသားဖြစ်ရှင်ကခမဲတော်မင်းကြီးကိုဟောတဲ့တရားလေးပါဘုရားလောင်းတော်ကြီးပါရမီဖြစ်စဉ်ကာလဟတ္ထိပါဠသရိုသားဖြစ်စဉ်ကယထာပိနာဝီကောနဝံတိရနေတိပရာပရံဧဝံဇရာသဗျာတိသမေဇံနေတိဘဝဘဝံတာတခမဲတော်ဘုရားယထာပိဥပမပုံဆောင်ပြီးတော့သာတော်ထင်မြင်အောင်ပြောရမယ်ဆိုရင်နာဝီကောကတို့လင်းကိုပို့တဲ့ကတို့ပို့သမာတိနာဝံခရီးတရီတင်ထားတဲ့ကတို့လေကြီးကိုအပရဒိမပဲကမ္မအပရံဟောပဲကံစီတို့နေတယထာလောကဆောင်ယူပြီးတကာလပို့နေတကဲ့သို့ဧဝတ္တတာပမထာယုထောတုသာလယင်မေဇံယုတ်ခန္ဓာကိုဆိုတဲ့ကတို့လေကြီးကိုမေဇံနံခန္ဓာလေးစည်းသမားတွေစည်းထားတဲ့ကတို့လေကြီးကိုဇရာစာအိုခြင်းပေါင်းစုံဆိုတဲ့ဇရာကတို့ဘုသမားဒီ၎င်းဗျာတိစာနာခြင်းပေါင်းစုံဆိုတဲ့ဗျာတိကတို့ဘုသမားဒီ၎င်းဘဝဤဘကမ္မဘဝဟောဘကံစီတို့ဘဝဒီဘကံဆိုတဲ့ဇရာကမ္မဘဝဟောဘကံဆိုတဲ့မရဏကံစီတို့နေတိနေမဆိုင်ညမဆိုင်တဟိုင်းဟန်ဖြင့်မဆိုင်မသွေအမြဲပူဆောင်ခြင်းကိုခံ၍နေကြရပါပေပြီတကားဘုရားလောင်းတော်ကြီးပါရမီဖြစ်စဉ်ကာလဟတ္ထိပါဠလူလင်းနဲ့ဘာလူလင်းနဲ့လဲဟိုးစင်ထိန်နေစီမှာသွားပြီးတော့သွားထားတဲ့ခလေးမို့လို့ဟတ္ထိပါဠတဲ့အဲ့ဒီဟတ္ထိပါဠလူလင်းဟတ္ထိပါဠဇတ်တော်မှာခမဲတော်ဧတုကာရီမင်းကြီးနဲ့ပရောဟိတ်ပုံတော်ကြီးတို့ရောက်လာတာကို16နှစ်သားအရွယ်ဘုရားလောင်းတော်ဟတ္ထိပါဠကထွက်ပြီးတော့ဒီတရားပြောတာအဲ့တော့ဒီတရားရဲ့အနှစ်ချုပ်ကဘာလဲဆိုတော့ယုံနံခန္ဓာရာထားတဲ့လောကရှိရှိသမျှဘယ်ပုဂ္ဂိုလ်မဆိုယုံနဲ့နံဘာနဲ့ဘာနဲ့လဲအဲယုံနဲ့နံရာထားတဲ့တတ္တဝါဘယ်ပုဂ္ဂိုလ်မဆိုတရိစ္ဆာန်တွေလူတွေနတ်ပြည်မာတွေယုံနာနှစ်ပါးတဏိပြောခန္ဓာ၅ပါးရထားတဲ့ဘယ်ပုဂ္ဂိုလ်မဆိုတဲ့အဲ့ဒီခန္ဓာကိုယ်ကြီးဟာလေကြီးနဲ့တူတယ်။ဘာနဲ့တူတယ်တဲ့အဲ့ဒီခန္ဓာကိုယ်ကြီးကိုဘုရားလောင်းတော်ကြီးဟတ္ထိပါဠလူလင်ကခမဲတော်ဧတုကာရီမင်းကြီးကိုပြောနေတာခမဲတော်ဘုရားတဲ့ဒီခန္ဓာကိုယ်ကြီးဟာလေကြီးနဲ့တူတယ်ဘုရားလေဆိုတော့ဗာလဲကုန်တင်နဲ့လေရှိတယ်ကရုပိုးတဲ့လေရှိတယ်တစ်တေဝါတွေတင်ပြီးတော့သွားတဲ့လေရှိတယ်အိုးတွေတင်ပြီးတော့သွားတဲ့လေရှိတယ်အေယော်ဒီမြေကမ်းပြီးသွားပြီးတော့ထိုင်ချီသားမှသွားနေတာလေတွေကအစုံအစံအေယော်ဒီမြေကျောင်းမှာတချို့လူလေးတယောက်ပဲပါတယ်ကုန်ပစ္စည်းတွေအပြည့်တချို့မိသွေးလေကြီးတွေရှိတယ်ဒါပေမဲ့လို့ဒီဟတ္ထိပါဠဇတ်တော်မှာဘုရားလောင်းတော်ဟတ္ထိပါဠလူလင်ပြောခြင်းနေတာကကရုလေတဲ့ကရုလေဆိုတဲ့ကလူပို့တာဘာပို့တာလဲအေကရုလေလူပို့တယ်ဆိုတာဒီဘက်ကန်းကနေဟိုဘက်ကန်းကိုသွားပို့ဟိုဘက်ကန်းကလူဒီဘက်ကန်းတင်လာခဲ့ဒီဘက်ကန်းပြန်ပို့ဒီဘက်ကန်းကလူတင်လာခဲ့ဟိုဘက်ကန်းပြန်ပို့ခကြီးဝေးသွားတာမဟုတ်ဟိုဘက်ကန်းနဲ့ဒီဘက်ကန်းနဲ့သွားနေတာအဲ့ဒါကရုလေလူတွေတင်ပြီးတော့ပို့နေတယ်ကရုလေကြီးအဲ့ဒီကရိုလေပို့တယ်ဆိုတာပိသရဲ့လေပို့သမားရဲ့လေရဲ့စီးတဲ့လူရဲ့ဒါရှိမှပို့လို့ရတာမဟုတ်လားလေကြီးပဲရှိပြီးတော့စီးတဲ့လူမရှိဘဲနဲ့ဟောပို့လို့ရတာအဲလူတွေရှိပြီးတော့လေမရှိပြန်တော့ဟောပို့လို့ရတာလူလည်းရှိတယ်လေလည်းရှိတယ်လော်မဲ့လူပို့မဲ့လူမရှိတော့ဒီကရိုလေကြီးထွက်လို့ရတာ
เอ้ยไอ้นี่ได้มั้ยปริตตะเตยพระอาจารย์โกโลเมฆกับพระอาจารย์ผิดတော့พระอาจารย์ผิดแต่อาการจ้ะတော့งาหัตถิบาละอะล้องเนาะบัวผิดๆงาขะแม้တော့เอตุการิเมญีโกงาฮ้อแกบ่เด้ปริตตะดอจีอ่ะหัตถิบาละจัดดอจีอ่ะเออมิ้นโนหน้าท่องสู่พี่တော့ตังกาดอริโกเปลี่ยนฮ้อดาชะตาโดเด้อ้อนี่ขานากูจีโกหลีโลมาไล่บาขานากูจีบาเนตุ เลราวมาปิยตะเตยโยโยกုံเตนะหลีลาลูเตนะกะโรหลีลาเกโซไลซัมมากะโรหลีปะมายุคขันธามันตวาดูละรากะโรหลีปะมายุคขันธามันตวาดูละรากะโรหลีปะมา ยุคขันธามันตวาดูละราสวดจิบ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 าสวดจ
માં સીરેલું પાયા મે સીધમાં કા બધું રો સલો છે નં ખાંડા સીધમાં કા બધું રે લે યૌનં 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 ચા લે નો ચા બો લે બોલા ઓ યૌનં અનિષા યૌનં દુઃખ યૌનં અનત્ત મમે હુ યુક્તિયા મમે હુ નામ રૂપ અનિષા દુઃખ અનત્ત નામ રૂપ અનિષા દુઃખ અનત્ત ચા બો લે બે લો લે યૌ સોરા કા હોરી ખાના કોજી કો નં સોરા કા સૈત કો બ્યો રા નં સોરા કા બા યોગ કા તુ જી ની લો યા લા સૈત ને દ્વે ની મા બા ને દ્વે ની મા લે ဓမ္မေလိုချင်းဘုန်းကြီးတို့ကတော့လေကြီးနဲ့တူတဲ့ယောက်ခန္ဓာပေါ်မှာတဲ့ဟောဟာကြံတရားကြံဟောဟာစားခြင်းတရားစားခြင်းဟောဟာလိုခြင်းတရားလိုခြင်းအဲ့ဒီလိုစိတ်နံဟောဟာလေးမြင်လဲလိုခြင်းတရားလေးမြင်လဲလိုခြင်းဟောဟာကြံလဲလိုခြင်းတရားကြံလဲလိုခြင်းနဲ့စိတ်ကိုနံလို့ခေါ်တယ်ဘာလို့ခေါ်လဲအဲ့စိတ်ကသူကြီးပဲမနေဘူးတဲ့သူနဲ့တွဲပေါ်တွဲပဲဘုန်းကြီးတို့ပါဠိစာပေနဲ့အဘိဓမ္မာကျမ်းနေနဲ့ပြောရင်စိတ်ကသူကြီးနေလို့မရဘူးတဲ့စေတသိက်နဲ့တွဲနေရတယ်။ဘာနဲ့တွဲနေရလဲ။စေတသိက်နဲ့တွဲပြီးတော့နေရတဲ့ဓမ္မီလို့ရှိရင်အဲ့ဒါသူနဲ့စိတ်နဲ့အတူတူတွဲပြီးတော့နေတာဘလောက်ရှိတုန်းဆိုလို့ရှိရင်52 52ပါးတော့ရှိတယ်သူနဲ့တွဲနေတာ။အဲ့တော့ခုနကတော့စိတ်ကလေးတစ်ခုပေါင်းထည့်လိုက်ရင်53ဘလောက်လဲပေးတတ်ရင်အေးစာပေများပြောရင်တော့နန္တိပညာသတဲ့53ယောက်53မျိုးစိတ်ပေါင်း53မျိုးလောဘဖြစ်တယ်ဒေါသဖြစ်တယ်မောဟဖြစ်တယ်မာနဖြစ်တယ်ရာဂဖြစ်တယ်ဖြစ်တာမန္တမယစိတ်နဲ့ကြီးဖြစ်တယ်ယုတ်ကြီးတက်တဲ့ဆိုယောဂဘာမှမသိဘူးဒီနံလို့ခေါ်တဲ့စိတ်ဖြစ်ပေါ်လာလို့သိရတာမသိတာယုတ်သိတာနံမသိတာယုတ်သိတာနံယုတ်ကြီးတက်တဲ့ဆိုဘာမှမသိနံလို့ခေါ်တဲ့စိတ်ပါလာလို့ခန္ဓာကိုယ်ပေါ်မှာနံလို့ခေါ်တဲ့စိတ်ပါလာလို့ဘဝလိုခြင်းတရားလိုခြင်းဘဝစားခြင်းတရားစားခြင်းဒါတွေဖြစ်လာတာဟာဩစိတ်ကြောင့်ဖြစ်တာပဲဒါပြီးလို့ရှိရင်အဲ့ဒီစိတ်နဲ့တွဲပြီးတော့အဖော်နောက်ကနေပြီးတော့ပါလာတာစေတသိက်52လုံးနန္တိပညာတစိတ်နဲ့ပေါင်းရင်53လုံးဒါကြောင့်မလို့ဘုရားရှင်ကိုရောမြတ်ကကတို့စီသမ53ယောက်ပါတယ်တဲ့ခန္ဓာလေးကြီးပေါ်မှာနံခန္ဓာလို့ခေါ်တဲ့ကတို့စီသမဘယ်နှယောက်ပါအဲ့ဒီစေတသိက်50တဏ္ဍိပညာသလို့ခေါ်တဲ့ဒီစိတ်နဲ့တွဲပြီးတော့မိပြီးတော့ရှင်ပြီးတော့ဖြစ်တဲ့စေတသိက်တွေအဲမှာကုသိုလ်တွေပါတယ်လို့အကုသိုလ်တွေလည်းပါတယ်လောဘဒေါသမောဟမာနယကဒါကအကုသိုလ်တရားတတိဝရိယဩဒါကကုသိုလ်ရောနေတာသူကဒီလေစည်းသမား53ယောက်ကအကုသိုလ်ကြီးပဲလည်းမဟုတ်ဘူးကုသိုလ်ကြီးလည်းမဟုတ်ဘူးတခါကဘုန်းကြီးတို့ပြည်သားကိုဘုန်းကြီးမေးမယ်လူရဲ့စိတ်ဆိုတာတခါတခါကုသိုလ်လို့ရှင်တဲ့စိတ်မရှိဘူးလားကုသိုလ်လို့ရှင်တဲ့စိတ်ရှိတော့ကုသိုလ်ထားမလို့ဘူးလားနေတိုင်းညတိုင်းလတိုင်းနှစ်တိုင်းကုသဖြစ်လားဆိုလို့မဖြစ်ဘူးတခါတခါအကုသို့ဖြစ်တော့အကုသို့ဖြစ်တဲ့စိတ်ကောမဖြစ်ဘူးလား
不如你说他工作平来，俺工作平来，工作平来，俺工作平来，都一片路没有，谁来这片的？谁来这片的？工作谁片来？人工作跑哪个班来了？在哪路？在地路？我地呀路？边呀路？哦。阿古都偏嘞，阿古都啊，最近嘛，比如那个阿婆呢，巴拉拉，老爸偏嘛，老大偏嘛，妈妈偏嘛，那边的爷爷偏嘛，哎，你老呢，过年都奥数啊，古都奥数，阿古都奥数，你谁个秘密都没晓得？俺现在都要系列的，俺现在都没有过，不能没有嘞。下面手机把背打的难看哪户，历史都你有嘛家吧？南卡那呼勒西度你有马家吧南卡那呼勒西度你有马家吧走来吧在那边路线地铁的那路吗李苏拉嘎有看呐李苏拉嘎李西的妈嘎能看呐李西的妈嘎把看呐李西的妈本来要洗的哦朋友看呐过去我们二零二的都要不等没有可是你来洗李西的妈来要那边比例你脱路亚的啦没呀得我可都不得嘛路地的把路地的嘞俺现在都要找面的你一波嘛得要天门来我得要天门来的谁得要闹得要谁得要闹得要老妈平没俺现在都得要天所以呢得要你要谁要老所以呢得要天老卡抓路亚的啊我俺现在都要找嘛说了第二季啊本来的我把看第二看过来看嘛来你的鸡来也太没太没了五年八年老妈现在手臂着可托不得嘛那要的谁得要闹得要可托不得嘛你要干嘛呢哎你是他妈的我现在都要当时了要他们皮肤五年半年要老妈你你老妈大家可都不他妈的要嘎巴都得都说了手机他妈可都谁呀那要哈那拉比亚地吧可都谁呀那要哈那拉比亚地吧可都谁呀那要哈那拉比亚地吧说句吧有看那地五座立波机嘛能看那地五座地边家大我在那都要过地米的带你来你那个路线那要个老卡比的拉拉个路线那要那么个自然的边际把那把那嘞自然说的我拉我比的边际说的拿拉我比的我见的我的呀那拿见的我的呀把那把那嘞哎哎你我的我的呀那些的我的呀那要我带你来你那看那里一个老看来了别那么妈妈想拿我的没什么那老看你的你来么一步你来么一步回头干了哎你的咋干么一步别的干么一步他妈要干的给你的么地路哎别你路我的那么看咋里路没地方里路没你的这朋友都爱着了咱地都偏地都来爱买所以啊这个把费留几来的嘞过啊爱表的都来爱把拉拢爱不多的老的都啊这个都不忙多的哎过爱留偏地都是拉拢爱买所以没那么累啊这个偏地都受多啊没受无需要多的哦我的那个没那要的都也当洗衣我在那都也洗衣没那样我在别的这个都也洗衣所以我在我在那得了洗多衣所以我找些洗多衣把别的都说了过个的别忙了哎别没地自然的别地留口的我觉得我的呀那那些的我的呀可是我的那要个你要你要没哎别的朋友也看到过你这个说看比较不你的他讲出来什么你要你要吧
ဆိုဆရာပို့ရာမနာပါနေရောညပါဆိုဆရာပို့ရာမနာပါနေရောညပါဆိုဆရာပို့ရာမနာပါဆိုကြည့်လိုက်အေလူကသာလုတ်တေပင်မန်းလို့ညအိပ်ပြောခြင်းအိပ်ပြောနေလိမ့်မယ်သရံပြာတိလို့ခေါ်တဲ့အိုခြင်းနာခြင်းသဘောတရားနှစ်ပါးကတော့မအိပ်ဘဲနဲ့နာကြီးတိုင်းစက္ကန့်တိုင်းမလတ်တိုင်းပို့နေတယ်တဲ့ကောင်းပြီလေလေသဘောပေါက်သွားပြီလေစည်းသူလည်းသဘောပေါက်သွားပြီကတို့ဘုသမားလည်းသဘောပေါက်သွားပြီဓမ္မရင်ဒီဘက်ကန်းနဲ့ဟိုဘက်ကန်းဆိုတာရှိနေသေးတယ်ဒီဘက်ကန်းကနေပို့ဟိုဘက်ကန်းရောက်ဓမ္မလို့ရှင်ဒီဘက်ကန်းဆိုတာဘာလို့ဆိုရင်ဇာတိလို့ခေါ်တဲ့ဒီဘက်ကန်းဇာတိကဒီဘက်ကန်းဇာတိကဘာတဲ့လဲဧဇံတိလို့ခေါ်တဲ့ဒီဘကံငါနေပြီးတော့ခန္ဓာလေးကြီးစတင်ထွက်ခွာလာတာအမိဝါကောင်းမှာပရိသန်နေတည်တဲ့ကနေပြီးတော့ကိုလဆယ်လအပြင်ရောက်တော့ဟဲ့ခလေးတစ်နှစ်ရှိပြီတဲ့နှစ်နှစ်ရှိပြီတဲ့ငါးနှစ်ရှိပြီတဲ့အနည်း30ရှိပြီအနည်း40မွေးတဲ့50 60 80 70 90ဟာခန္ဓာလေးကြီးနားမှမနားပဲတဲ့ပရိသန်ကြီးသွားနေတယ်အဲ့တော့ဇာတိကံဇာတိကံကလည်း4မျိုးတောင်ရှိသေးတယ်ဘုန်းကြီးတို့လူတွေခွေးတွေနွားတွေဒီပုဂ္ဂိုလ်တွေကြတော့အမိရဲ့ဝမ်းပိုက်ထဲမှာ6လ10လနေရလို့အဲ့ဒါကိုကဗ္ဗတေယကပရိသန်နေတဲ့ပိုက်ထဲမှာနေရတာမို့လို့ဟောကြက်တွေငတ်တွေကြတော့သူကဥထဲမှာနေရတာဥထဲမှာနေရတာမို့လို့အန္တဇပရိသန်နေဇာတိကံကလည်း4မျိုးတောင်ရှိတယ်နောက်တကဘုန်းကြီးတို့အညီအဟောက်ကိုဆွဲပြီးတော့ဖြစ်တဲ့ပိုးကောင်လေးတွေလောက်တယ်အဲသူတို့ကိုကြတော့တန်တေတဇပရိသန်နေတဲ့နောက်တကနတ်တွေမြမတွေကြတော့ဗေမိဝန်ကောင်းတဲ့ကောင်မှမဝင်ရပဲနဲ့သူကံအားလျော်စွာဘဝကနေပေါ်လာရတာကိုဥပပတ္တိပရိသန်နေလို့ခေါ်တယ်တဲ့ကံကြီးလေးခုဝေဒရေကံကြီးကဘယ်နှခုလဲအဲ့ဒါအဲ့ဒီထဲမှာအမိဝါငောပရိသန်နေနေရတာလည်းမကောင်းဘူးကိုလဆွဲလာကုတ်ကုတ်ကွေးကွေးနဲ့အမိဘိုက်ထဲမှာနေရတာအမိကြောဘက်ကိုမျက်နှာမူပြီးတော့အမိဘိုက်ဘက်ကိုကြောပေးပြီးတော့နေရတာဒါကြောင့်ပြောတယ်ပရိသန်နေကိုယ်ဝန်ဆောင်လာတဲ့မျိုးသမီးတွေကိုနားလဲတဲ့ဒကမကြီးတွေကကုန်းကောက်ကမလုံနဲ့ခလိခါလန်ချိုးတယ်လို့ဖြစ်မှကြောက်လို့အမိဝါဘိုက်ဘက်ကိုကြောပေးပြီးတော့အမိကြောဘက်ကိုမျက်နှာမူပြီးနေရတာကလေးကကုန်းလိုက်ရင်ခလိခါလန်ချိုးလို့ဖြစ်သွားအောင်ရမလို့ဟဲ့အထာထိုင်တည်းထားဟဲ့အမိဝမ်းထဲမှာပရိသန်နေနေရတဲ့ဒုက္ခအပြင်မှာနေကြည်သန်းသင်းဟိုးထဲဝင်နေကြည်လိုက်သင်းဟိုးကမှကြည်ပါသေးလေအမိဘိုက်ကတေးသေးလေးသင်းဟိုးရမဝင်ဟိုးကြီးထဲဝင်နေကြည်သန်းခွေခွေလေးဘလောက်ကြာကြာနေနိုင်မှာလဲလို့10မိနစ်တောင်မနေနိုင်ဘူးအမိဘိုက်ထဲမှာ6လ10လနေခဲ့ရတာဇာတိဒုက္ခဟာအပြင်မှာလက်တွေစမ်းကြည့်ဟောပါရမဝင်ဟိုးကြီးရှိတယ်ဟောဆောင်းကြောင်းရှိမှာနေခြင်းနဲ့ယောဂီပြောခွေပြီးတော့ထဲထားမှာတတိလုံးအဲ့ဒီမှာနေကြည်သန်းဇာတိဒုက္ခတို့ဟာလက်တွေလေအမိဝမ်းထဲမှာနေလာခဲ့ရတာမသိလို့ဒီရဝင်အိုးကြီးလိုအမိဘိုက်ကြီးထဲမှာဒီ6လ10လဟာကုတ်ကုတ်ကွေးကွေးဒုနယ်ကူကြအိုကောင်းထားလျက်အဘွားကြီးကိုအိုးကြီးဟိုကြီးလိုဒုကောင်းတစ်ခုကြားထဲမှာခေါင်းလေးထည့်ပြီးခွေးပြီးတော့အမိဘိုက်ကိုကြောပေးအမိကြောဘက်ကိုမျက်နှာမူဒီလိုနေလာခဲ့ရတာအမေအဖို့စက်တွေစားချင်ကောင်းပေါ်မှာငရဲမိလောင်းချသလားအောင်းမရတာပူလိုက်တာဆိုတာတခါတည်းအထက်မှာကလေးနေရတာဒုက္ခဇာတိဒုက္ခအဲကြောင့်ဘုန်းကြီးတို့မာဝိတရောင်ဆိုတော့ဘုရားကြီးကဒီဇာတိဒုက္ခလင်ငါကိုရေးထားတာအရှိကြီးထားလိုက်တော့အဲ့တော့ဒီဇာတိဒုက္ခဒါလည်းသူမအေးဘူးနောက်ဥထဲမှာနေရတာတဲ့ကြက်တို့ငှက်တို့ဟာငှက်ဥလေးတွေကြက်ဥလေးတွေဟာဒုက္ခပဲသူလည်းဒီဥလေးသေးသေးလေးတွေမှာဝင်ပြီးတော့ပိဋကန်တွေတည်နေရတာဒါကြောင့်ဘုရားရှင်ကိုတော်မြတ်ကဣဒံကောဖိခွေဓာတိဒုက္ခဘုရားကဒီဇာတိကစဟောတာဒုက္ခသစ္စာကိုစိတ္တရှင်သမီးတို့ပရိသန်နေနေရတာဒုက္ခကြီးနော်ဒုက္ခကြီးဒုက္ခကြီးတို့အပြင်ရောက်လာတော့အဲ့ဒီဒုက္ခကိုမသိတော့ဘူးအထက်မှနေလာခဲ့ရတာဘို့ဟိုဒုက္ခကြီးကကိုယ့်ကိုယ်ကိုယ်ကိုယ်နဲ့ကိုလာဆယ်လာအဲ့ဒီလိုဇာတိဒုက္ခဟာဒီအညီအဟောက်မှာဆွဲပြီးတော့ပိုကောင်လေးတွေမကောင်လေးတွေငပိအိုးမှာလောက်ပြီးပါလေတွေ့တယ်ဆိုတာဒါတို့ကသံနေတဇပရိသန်နေတဲ့
ไอ้ปริธานนี่4မျိုးเนี่ยมาឧបมาปริธานนี่ณัตติเปญมาฤาก็เบไผ่แท้มาไม่ဝင်หรอกเบมะมาแล้วไม่เสวูบัวกระเนตั้วผิดตาឧបปะปริธานนี่เด้เอ้อล่ะအမျိုးသားဆို16နှစ်အဲအမျိုးသမီးဆို16နှစ်အမျိုးသားဆိုအသက်20အရွယ်ဘွားကနေသွားဖြစ်တာပဲအဲဒီလောကဒဂိုင်းတယောက်ကမေးတယ်နေသားမအောင်နဲ့နတ်ပြည်မှာတဲ့ကြားမှုတယ်တဲ့ဇာထဲမှာနတ်သမီးနတ်သားတယောက်ကိုနတ်သမီးတစ်ဖက်900နဲ့ဆိုတော့ဒီနတ်သမီးတစ်ဖက်900ဟာသားသမီးတွေဘာတွေမွေးရင်ဘယ်လိုလုပ်မလဲကတိကတ္တလာမေးတယ်သိလားအော်ဒကာကြီးနဲ့နတ်ပြည်မှာဘယ်သားသမီးမွေးတယ်လို့ရှိမလဲနတ်ပြည်မှာသားသမီးမွေးတယ်ဆိုနတ်ဆရာဝန်တို့နတ်သူနာပြုတော့ကတခါလာပြီးတော့ရှုပ်အောင်မယ်မရှိဘူးလို့နတ်ပြည်မှာပြိသန်နေနေတယ်ဆိုဘွားကနေပေါ်တာလို့သူပေါတိပေါ့ချာတွေးမိတယ်သိလားနတ်ပြည်မှာတဲ့ဒီနတ်ကလေးတွေကဘယ်လိုလုပ်မွေးလဲတဲ့နတ်ဆရာဝန်နဲ့နတ်သူနာပြုတွေတရားဆရာဝန်တွေသိပြီးတော့ဟိုမှာဆရာနတ်ဆရာဝန်သားဖြစ်လာပေါ့လေသူမေးတဲ့ဒိဗေကကတူနာပြုတွေတည်ပြီးတော့ဟိုမှာတူနာပြုဆရာမတွေသွားဖြစ်လာသူတို့မေးကျင်တဲ့ပုံပေါက်တယ်မတိတန်နေမနေရဘူးဥပပပတိတန်နေဘွားကနေတခါလဲသူ့သားသမီးဆိုရင်ငွေနဲ့သွားဖြစ်တာဘုန်းကြီးတို့ဟောဖို့ပါတယ်ဆွဲလန်းလို့ရင်ဒုက္ခဖြစ်တတ်တယ်ဆိုတဲ့တရားဘောပကနတ်သားတက်ကြသာကိဝင်မင်းသမီးလေးဂောပိကာဘုရားရဲ့အမျိုးပဲကုသိုလ်ကောင်းမှုလှုပ်တိုင်းလှုပ်တိုင်းမိမဘဝကိုယုံရှာလုံးလုံးဆက်ဆုံလုံးလုံးနတ်သားဖြစ်ရပါလို့ယောက်ျားဖြစ်ရပါလို့ပရိသတ်တံဘာဝေးရယောက်ျားဖြစ်ရပါလို့ဤဆူတောင်းတာသေလဲသေရောတရားမင်းရဲ့ရင်ဝင်ထဲမှာသွားပြီးတော့သွားဖြစ်တဲ့ဘောပကနတ်သားတဲ့တရားမင်းကအဲ့လိုရင်ဝင်ထဲမှာဖြစ်ရင်ဒါသားပဲတငါသားဟေးလို့ကြညာလိုက်ရုံပဲတရားမင်းထိုင်နေတော့ဘွားဆိုတခါတရားမင်းရဲ့ပေါင်ပေါင်မှာသွားပြက်လက်လေးသွားဖြစ်တာအဲ့သားသမီးပဲဒါဒီလိုကိုနတ်ပြည်မှာကပြိတန်နေမနေရဘူးပြိတန်နေဒုက္ခဇာတိဒုက္ခမရှိဘူးနောက်တဲ့ကသရဒုက္ခနတ်ဘိုးကြီးနတ်မယ်ကြီးနတ်ဘွားကြီးမရှိဘူးသူကြည့်လက်ဒီတိုင်းပဲငါကြည့်လက်ဒီတိုင်းပဲသက်တမ်းနဲ့ရှင်းနေတာအဲ့ရောက်နတ်ပြည်ရောက်ရင်လေကုသိုလ်ကောင်းမှုမေ့တယ်ဆိုတော့ဟုတ်တယ်ဘောင်းဆိုတော့ तू ကဒီအရွယ်ကနေပြီးတော့အတ္တတာကြီးနေတာဒီအရွယ်ကနေပြီးတော့နတ်မှာပရေတွန့်တာမရှိဘူးနတ်မှာမဲ့ကြောက်ဆွဲတာမရှိဘူးတဲ့ကံဘလောက်ကံကောင်းလို့ဆိုတာကြည့်တဲ့နတ်ပြည်ရောက်သွားရင်လည်းပဲအဲ့ဒီကံကောင်းတာကလည်းတစ်ခါကြလည်းမကောင်းဘူးသူကလက္ခဏာကမပြဘူးလေလက္ခဏာမပြတော့ဘာဖြစ်လဲအိုတဲ့လူလည်းမတွေ့ရတဲ့အခါကျတော့သူကမအိုဘူးဒါကြောင့်ဘုန်းကြီးတို့ဖယားလောင်းတော်များသူ့ကိုသူနာသူတဲ့နမိတ်ကြီးလေးပါထင်တာဟာလူပြည်မှာပဲထင်တာမို့လို့ဒါကြောင့်လောကမှာပွင့်သွားတဲ့ဖယားမှန်တယ်များဒီလူပြည်မှာပဲပွင့်ရတယ်နတ်ပြည်မှာမပွင့်ရဘူးနတ်ဖယားဆိုတာမရှိဘူးအဲ့လိုလေတဲ့နတ်ပြည်မှာအိုတာလည်းမရှိဘူးတဲ့။အိုခြင်းသဘောတရားရှိတယ်လက္ခဏာမပြတာလက္ခဏာမပြတာလက္ခဏာမပြဘူးဆိုတာနတ်အမေကြီးနတ်ဘိုးကြီးတောင်ဘိုးကြီးနဲ့မရှိဘူးသူကဘယ်လိုမျိုးမရှိဘူး။နောက်ပြီးတော့နတ်တွေနေမကောင်းဖြစ်တယ်ဆိုတာမရှိဘူးတဲ့။အဘယ်နတ်ကတော့ကင်ဆာဖြစ်လို့တယ်ဘယ်နတ်ကတော့လေးလုံးယောဂါဖြစ်လို့တယ်မရှိဘူးနတ်ပြည်မှာ။လက္ခဏာမပြဘူးတော့လက္ခဏာမပြတဲ့အခါကျတော့အမလေးပါလေးနဲ့နတ်နေမကောင်းလို့သတင်းမေးသွားကြအောင်လို့မရှိဘူးလို့လူပြည်မှာဆိုဘယ်သွားမလဲလူနာသတင်းမေးသွားမလို့ဘာဖြစ်လို့လဲကင်ဆာတဲ့ဘာဖြစ်လို့လဲဟိုယောဂါတဲ့ဘာဖြစ်လို့လဲဘာယောဂါတဲ့နတ်ပြည်မှာဒီလိုမရှိဘူးအဲသူတေဂန်နီနမိတ်တော်ထင်တယ်နတ်ပြည်ကဘယ်လိုဖြစ်လာလဲနတ်တွေချွေးထွက်လာဟာချူတီချပေါ့ပြီးကြာလာဟာတည်တော့မယ်ဘဝစားတွေညိုးသွားတယ်ဘဝစားတွေတောက်ကြောင်နေတဲ့အကြောင်းတွေမှိန်သွားတယ်နောက်ပြီးတော့ဘုံမိမနဲ့မှမနေတော့အပြင်ကိုထွက်ပြီးတော့နှက်ကြီးကမှိုင်ပြီးတော့ငိုင်းနေတယ်အဲ့ဒါဆိုအဲ့ဒီနဲ့မကြငင်တည်တော့မယ်အဲ့ဒါကြလို့ရှိရင်တခါလဲနတ်သမီးနာသားတွေအုံပြီးသွားကြတာအဲ့ဒါလူနာသတင်းမေးပဲအဲ့ဒါနတ်နာတာပဲအဲ့ဒါဆိုနတ်နာကြပြီချွေးထွက်လာရင်ပန်းနေညိုးလာရင်အဝတ်စားတွေမှိန်သွားရင်အဲ့ဒါနတ်နာကြပြီနာမကြတော့တည်တော့မှာအဲ့ဒီကသွားပြီးအားပေးတယ်အမောင်နတ်သားအမောင်နတ်သားအမောင်လက္ခဏာကတော့နတ်နမိတ်တွေပြထင်ပြီပစ္စပုပ္ပနိမိတ်တာတုတ်တံမှာဟောရတာရှိတယ်နတ်တွေအကြောင်းကိုအဲ့ဒါအမောင်နတ်သားတည်တော့မယ်အဲ့တော့အမောင်နတ်သားရေသေကန်ဒီလူပြည်ကိုအာဟုပြန်ပြီးလူပြည်ကိုအာဟုပြန်ပြီးလူပြည်ကိုပြန်သွားလူပြည်ကိုပြန်သွားလူပြည်မှာကုသိုလ်လုပ်ခွင့်ရှိတယ်လူပြည်ကိုပြန်သွားအဲ့ဒါခဏခဏတိုက်သွန်းတယ်နတ်တို့မာရသုံးဝစကားဆိုလူပြည်ကိုရောက်အောင်ပဲပြန်လှောက်တာပဲအဲ့ကြောင့်လူပြည်ဟာအကောင်းဆုံးပြည်ပရိသတ်ဘာနဲ့မှမလဲနိုင်ဘူးနတ်ပြည်ရောက်သွားရင်လည်းနတ်ပြည်မှလေအဲ့ဒါမေ့နေရောတဲ့မေ့တယ်ဆိုတာကုနာတော်ကဘုန်းကြီးပြောပြီးလက္ခဏာတွေလည်းမပြဘူးသဘောတရားတော့ရှိတယ်ကိုရင်သဘောတရားရှိတယ်နာကျင်သဘောတရားရှိတယ်သိကျင်သဘောတရားရှိတယ်လက္ခဏာကမပြဘူးသူကြည့်လဲဒီရုပ်ထည်ရွယ်ပဲငါကြည့်လဲဒီရုပ်ထည်ရွယ်ပဲဆိုတော့ပြောနေတာပဲနတ်သမီးနတ်သားတွေကဘာမှလည်းစားစရာလည်းမပူဘူးဝတ်စရာလည်းမပူဘူးဘာမှမပူဘူးတော့သူတို့ဘာလို့ရှိတယ်တော်ကြကြကားလိုက်ခုံလိုက်ပွဲလန်းသဘင်နဲ့ကျင်းပါလိုက်နန်းတို့ဦးကြီးတွေ
သွားလိုက်ဒါနဲ့ပဲနတ်ပြည်မှာအချိန်ကုန်ပြီးတော့နတ်တယ်လဲကျွေလဲကျွေရောပြန်ဆင်းသွားရောအပေကိုအကြောင်းမို့လို့ကုသိုလ်ကောင်းမှုလောက်ခွေရှိတာလူပြည်ကုသိုလ်ကောင်းမှုလောက်ခွေရှိတာဘာမှလဲအဲကြောင့်လူပြည်ဆိုတာအများဆုံးမို့မပြကျင်တော့တရားသည်မျိုးရိုးစင်လာသဘာဝနဲ့ယရနာဟုသမျှဆုံးလာသည်တရားတရားသံဃာယရနာသုံးပါးပေါ်သလားမပေါ်ဘူးလားအေးယရနာဟုသမျှဆုံးလာသည်ရိုက်မင်းကိုကြီးဘာသာတလေနဲ့ပျော်မွေ့လာတဲ့မြမာပြည်ရှေ့စင်လာဟောင်းရိုရာကောင်းကိုထားလောင်းကြင်ရမည်အဲ့ဒါမှဓမ္မပါလဘဝတာယာမိလူပြည်ဘယ်ဟာနဲ့မှမလဲနိုင်ဘူးဘယ်ဟာနဲ့မှမလဲနိုင်ဘူးကိုရောက်နေတဲ့လူပြည်လူလောကမှာတွေ့တဲ့သာလနာနဲ့ကြုံလို့ကိုရအောင်သိမ့်ကျုံပြီးတော့ယူသွားဒါပြောနေတယ်ဒီတော့ဇာတိအမိဝန်းကောင်းကဒီဘက်ကန်းကနေပြီးတော့လှော်ခံပြီးတော့ဗျာဒိနဲ့ဇရာကကရုသမားနှစ်ယောက်ကတက်ညီလက်ညီနဲ့လှော်ပြီးတော့ပို့လိုက်တာဟိုဘယ်ကန်းဆိုတာမရဏတဲ့ဟိုဘယ်ကန်းဆိုတာဗါတယ်လဲကိုင်းဆိုလိုက်ပါဒီဘယ်ကန်းဟာဇာတိပါဒေသမလိုက်ပါဒီဘယ်ကန်းဟာဇာတိပါဒေသမလိုက်ပါဒီဘယ်ကန်းဟာရာတိပါသေချာမလိုက်ပါဆိုလိုက်ပေါဧယုတ်ခန္ဓာတိဟူသောလေကြီးပေါ်မှာနံခန္ဓာလေစည်းသမား53ယောက်ကိုတင်ပြီးတော့ဇရာဗျာတိအိုခြင်းသဘောတရားနဲ့နာခြင်းသဘောတရား2ယောက်ကတက်ညီလက်ညီနဲ့ဇာတိကန်းကန်းနေပြီးတော့ခန္ဓာလေကြီးကိုထွက်ခွာပြီးတော့သွားလိုက်တာတဲ့ဘေးတတေဘယ်ကန်းကိုသွားမလို့ဆိုရင်မရဏကန်းစီကိုဘယ်ကန်းကိုလဲဆိုလိုက်ပေါ်မရဏကန်းစီရောက်အောင်ချီဥတီလောခပြီမရဏကံစီရောက်အောင်ချီဥတီလောခပြီမရဏကံစီရောက်အောင်ချီဥတီလောခပြီဆိုလိုက်ပါไก่ตบอปอกทวาไปเมตายขันธาโกอาหลีนะดูเดขันธาโกบาเนดูหลีบอมาปาละเดนันขันธาโลขอเดหลีสีตมะกาเบเนยอกเอรี53ยอกโกมยมนานีนีญาญญาหลอกขะปิรอโปเนรากบะดูเนบะรูสราเนบยาธิบาเนบาเนเลเบก้างกาถั่วขวาลาဇာတိကံကထွက်ခွာလာတာဘယ်ကိုဥတည်နေတယ်မရဏကံကိုဥတည်နေတယ်တဲ့ဘယ်လိုလဲ50 60 80 70 90ကံနဲ့ကပ်နေပြီမရဏကံနဲ့ကပ်နေပြီအဲဒီတော့ကံရောက်ပြီဆိုရင်ဒီမှာကရုလေကြီးကံမောကံကပ်လိုက်ပြီဆိုတဲ့ကလှေသီးသမားတွေကကိုယ်ထုတ်ကိုဆွဲပြီးတော့ဆင်းသွားတာပဲမို့လားအေးဒီတိုင်းပဲဘုန်းကြီးတို့ပြည်သားပေါင်းတော်တော်ကောင်းတို့လည်းပဲဇာတိကံကနေထွက်ခွာလာတာမရဏကံစီကိုတဖြည်းဖြည်းနဲ့ဏီလာပြီဏီလာတော့အဲ့ဒီလေးပေါ်မှာလေလေးပေါ်မှာလူက53ယောက်ပါလာတာဘယ်လောက်ပါလာတာလဲ53ယောက်များတဲ့ပေါက်လိုက်ကြတော့အုပ်စုခွဲလိုက်ကြတော့ဆိုတော့ဒီဘက်ကတအုပ်စုကအသားရှူရှူနဲ့လူရှူအုပ်စုဟိုဘက်ကအသားမဲမဲနဲ့အဖြူနဲ့အမဲဘာနဲ့ဘာနဲ့လဲ53ယောက်များတဲ့အုပ်စုခွဲဆိုနှစ်စုပဲထွက်လာဘာထွက်လာတယ်လဲအဖြူဆိုတာကုသိုလ်ကိုပြောတာအမဲဆိုတာအကုသိုလ်ကိုပြောတာသဘောပေါက်တယ်မို့လားကုသိုလ်လုပ်တာလဲဒီစိတ်ပဲအကုသိုလ်လုပ်တာလဲဒီစိတ်ပဲဒီလိုမို့လား
เออเอาอยู่อุสุเนี่ยไม่อุสุเนี่ยเลวมาเดี๋ยวมากระโดดเลวมาไม่พี่ๆยะถาบ่กาบ่พี่ๆกูขยี้ตั้วกูดาเว้ยกูอุสุเนี่ยกูอาจารย์บ้างติสกาดิเปียวโหลตะลั้นลงอ๋อแชร์วาดนาแล้วพวกกูอ่ะบดีปะบากาวเนี่ยนำมาบะเลาอย่าแหละไปใช้งาบะโหลเส้นเนี่ยดีกว่ากาโหอุตบะจ่อตรงงาบะโหลดูๆดาดูตู้อ่ะตู้อุสุเนี่ยดูลิเว้เปี่ยวนะโหบักก็พยาธิอ่ะอุสุอ่ะแหละเอเตียวนมุล่ะวนมุเนี่ยบะมาวนมุเนี่ยบะมาวนมุเนี
နေတာပဲအဲ့ဒါကဒီကတော့လေကြီးပေါ်မှာမေးသားရေးဟုတ်စုနဲ့စုရှိတယ်ဘယ်နဲ့စုရှိလဲဒီဘက်ကအမဲအုပ်စုကကောင်းလေးကပြောနေတယ်ဟေးသူများတက်သားတာကောင်းတယ်ကွာအမလေးသူများတက်သားသူပစ္စည်းခိုးတာမင်းကိုတနေ့ငါကပိုင်းလိုက်ခဲ့တာဩသူများပစ္စည်းသွားခိုးတာသူများသမီးအားစော်ကားတာလိန်ပြောတာဆဲတာဆိုတာအရဲတောက်တာဒီဘက်ကတအုပ်စုကသူတို့လှုပ်ရှင်တာအကုန်လုံးအဲ့ဒီမှာပြောနေဆုံးနေတာအခါတည်းမှာအခုဘယ်လိုမှမတွေ့ဘူးကပါလာတယ်ကွာရောက်တော့ထုတ်ပြီးတောက်ကြဆိုဩဒီဘက်ကအမဲအုပ်စုကသူ့လေးဘေးတွေဖြောင်းဩဘက်ကအဖြူအုပ်စုကလည်းပဲအဖြူအုပ်စုကလည်းပဲကောင်းဆောင်လုပ်တဲ့မောင်တရာကမောင်တရာကဟဲ့ကောင်လေးပင်လင်ခကြီးဟောပကန်းဒီပကန်းကိုးတယ်ဆိုတာကိုးတော့လည်းမဆန်းငယ်ဆန်တော့လည်းမကိုးခင်မှာသိနိုင်တယ်အဲ့တော့လက်ခါကွာစကားတွေပြောနေမယ်ဆန်းငါတို့မေတ္တာပို့ကြဆိုပရိတ်ရွတ်ကြဆိုဩအဖြူအုပ်စုကဟာဒီလေးဘောမှာနေခန္ဓာနဲ့ညာဆိုင်လို့ငြိမ်ငြိမ်လေးဟိတူတူဘာပြောပြောပြောကြကြတာကိုလုံးမှန်တယ်ကြားရင်ကြားတယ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 ်သူတိတူတမတန်ဒိဋ္ဌိဒိဋ္ဌမတန်မြင်ရင်လည်းမြင်တယ်မြင်တယ်ကြားရင်လည်းကြားတယ်ကြားတယ်ဓမ္မမယ်လို့တို့ဆရာသမားတွေဟောရတာရှိတယ်မြတ်စွာဘုရားကလည်းမလူကြဗုဒ္ဓသုံးနာမှာကြားရင်လည်းကြားတယ်ကာလကြားတယ်ကြားတယ်မှဒိဋ္ဌိဒိဋ္ဌမတန်မြင်ရင်လည်းမြင်တယ်ကာလမှာဘာမြင်မြင်မြင်တယ်မြင်တယ်မှဟေးတူတူဘာပြောပြောကွာလက်ခဏလေးကကိုခန္ဓာနဲ့ညာဆိုင်ပြီးတော့ကုသိုလ်ရအောင်မှတ်ကြလို့ဩငါးပါးသီလဆောက်တည်ကြလို့တရဏဂုံရွတ်ကြလို့ဘုရားကုံတွေပွားကြလို့အုပ်စုနဲ့အုပ်စုလေကြီးခန္ဓာလေကြီးပေါ်မှာဒီလေပေါ်မှာစည်းလာတာတခကြီးနဲ့သွားတာချင်းအတူတူဒါပေမဲ့လို့ပရိသတ်ရေတရားရှိတဲ့ပုဂ္ဂိုလ်ကြတော့ကုသိုလ်တွေဖြစ်လို့တရားရှိတဲ့ပုဂ္ဂိုလ်ကဘာတွေဖြစ်လို့တတိရှိတဲ့ပုဂ္ဂိုလ်ကကုသိုလ်တွေဖြစ်လို့ပညာရှိတဲ့ပုဂ္ဂိုလ်ကကုသိုလ်တွေဖြစ်လို့တရားတည်းပညာလွတ်ပြီးတော့ဟာလှုပ်ရှင်တာလေးလှုပ်သွားရှင်တာသွားစားရှင်တာစားနေရှင်တာနေအဲ့ဒီလိုဟိုဘက်ကလည်းတအုပ်စုဒီခန္ဓာကိုယ်ပေါ်မှာပဲဖြစ်နေတာကိုယ်တော်လည်းဒီခန္ဓာကဖြစ်တာအကုသိုလ်လည်းဒီခန္ဓာကိုယ်ကြီးပေါ်မှာပဲဖြစ်တာပဲအဲ့ဒီတော့ဒီခန္ဓာကိုယ်ကြီးဇာတိကံကနေပြီးတော့မရဏကံကိုလောခံပြီးတော့သွားနေတာဟိုဘက်ကံကိုရောက်ခံနေပြီဟိုကိုအဖြူအုပ်စုကတော့ကန်းနီးလေးပျော်လေးပဲဟာရောက်တော်မေဟိရောက်တော်မေဟိပျော်တာပေါ့ကုသိုလ်ကောင်းမှုရှိတာလားကိုအရောက်မလို့သေမာမကြောက်လူလေးရောက်တယ်မေတ္တာရပါတယ်လေအေးကောင်းမှုရှိလျင်သေဘဲဝင်အမှန်မေမကြောက်ပြီသီလရှိလျင်သေဘဲဝင်အမှန်မေမကြောက်ပြီဒါနရှိလျင်သေဘွဲဝင်အမှန်မေမကြောက်ပြီဘာဝနာရှိလျင်သေဘွဲဝင်အမှန်မေမကြောက်ပြီကန့်ကတ်ခံနေနေပြီကတ်ချင်တဲ့ကံကိုကတ်သွားမရဏကံကိုတော့ကတ်မှာကတ်ပေနေကိစ္စမရှိဘူးငါ့မှာပြည့်စုံပြီးပြီဒါနသီလဘာဝနာလိုလေတဲ့မရှိအောင်စူပေါင်းအားထုတ်ထားပြီးပြီကန့်ကတ်လေးကြောက်လေးအမဲကောင်ကတော့ဟာကန့်ကတ်ကနေနေပြီဟောင်းလေးကန့်ကတ်ကငေဟောင်းလေးဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲဩသူတို့ကြတော့ကြောက်တယ်အကုသိုလ်လုပ်ထားတဲ့ပုဂ္ဂိုလ်မရဏတဏ္ဍာသောစောလာတဲ့အခါကျတော့ပြပြီလေနမိတ်တွေကအာအဲ့ဒီနမိတ်တွေမြင်ပြီးတော့မှမသေးခြင်းဘူးဆိုတော့လည်းမရတော့ဘူးကံကကပ်ပြီးမှမရဏကံကိုကပ်ပြီးခန္ဓာလေးကြီးကဒါကြောင့်မို့လို့ဘုရားလောင်းတော်ဟဋ္ဌိပါလာသရူတန်လေးကဧတုကာရီခမဲတော်မင်းကြီးကိုပြောတယ်ခမဲတော်မင်းကြီးကဌိနအတ္တသူ့ကိုဣနအတ္တသူဟာသာတော်ထီးရင်နဲ့ဉာဏ်ကနေနဲ့မပြောပါဘူးဗျာသာတော်တော်တဲ့တောင်ထဲမှာပဲတရားအထုတ်ပြရသေးတော့ငါသားငယ်ငယ်လေးရှိသေးတဲ့အမျိုးသမီးချောချောလေးနဲ့မိဖုရားလက်ထပ်ပေးပြီးတော့ထီးနဲ့ဉာဏ်ကဆံမြတ်မို့လို့လာပြီးတော့ပြောတယ်ကွယ်လက်ခံမှာဆိုတော့လက်မခံဘူးအဖေလိုလဲမရဏကံဆိုတာပဲရှိကံမဲ့ဆိုတာဘယ်သူမှမသိရဘူးအဲ့တော့ခမဲတော်ဗျာသာတော်ပြောမယ်ဒီဇာတိကံကနေပြီးတော့သာတော်တို့ခန္ဓာလေးကြီးဟာမရဏကံကြီးကိုတဖြည်းဖြည်းနဲ့လှမ်းပြီးတော့သွားနေပါတယ်ဗျာယထာမိတန္တခမဲတော်ဗျာယထာမိဥပမာပုံဆောင်ပြီးတော့ထင်အောင်သာတော်ပြောရမယ်ဆိုရင်နာဝီကောကရိုလေးကိုပို့တယ်ကရိုဘုသမားတို့သည်
Nawa kahiyi dari dinare garu liji go. Abara di ma vegan ma abaran kuma vegan sido. Nediya dan loka sangubi tegala bone tegeso. Ewa dada bama tayu todu daleye. Mezan yokana go sore garu liji go. Mezan nankana lisi damari dinara tozene ngayo garu liji go. Zaraza ujim bauzo sore zaran garu budama di lagao. Biadiza Najin Bangu Sure Biadi Guru Buddhamadi Lagam Bhavati Vesama Bhava Hovekam Siddho Nidhi Nimesai Nyamesai Dahai Aimye Mesai Medwe Amye Pusangye Niva Vivi Paya Adiro Kamero Paya Dilejiya Majjange Marana Gangu Kaparo Me Paya Ayo marana gangu kate kama garu siddhama diha Gang katane kotho ku swebi ro senwa yadalo Daro roma lewe marana gangu kate kama Mimi gorai lauthare dana di la bhavana kudu atho apshu dhuphe swe mala Tomo dumya te tatu pidigo tu damiya soka lemyo yadau bhaiya jeta Dudiya lungani sesu taitware lungani lauthavi ro Ame dhuphe swe mala sura Era atho swe mama bo yijire Bama mawo yeji le. Daja molo khana leji bama kudu kamu ne dure yekha go tenwa ma la le taro ro. Pshile ya wama chana wama phya. Daja molo taro thiri nani jengani shimye lo ara agudu miya le phya. Toja dumya ta se amai bhiya. Toja phan se amai bhiya ne. Ta thine nani ma phya wabu phya. Edu kari minji go do phya lao no hati bala lulinga shao ni re zaka bhiya da ye. Daja mso zama kuna uba jao. Yekha gao Sudhau yujava Kunau bajao Yekha gao Sudhau yujava Kunau bajao Yekha gao Sudhau yujava Solaiba Marana Gansi go Magakhe Lema Bheda De Khanda Sli Dwin Yekha Tene Varele Konjiro Yadare Khanda Leji Boma Dhana Dila Bhavana Kudho Kaumu Yekha Re Temiro Lokha Biro Dwaja Zore Marana Gangoro Kato Ma Magakhe Ma Kankatane Senya Ma Kankatane Vasile Lema Mangoro Thayne Lo Yadara Senya Ma Asensi Senya Rave เส้นเส้นเส้นอะไรเพราะว่าไอ้ขันเนี่ยมาไอ้มะกอกพี่บีไอ้มะกอกพี่เนี่ยการจะไอ้ขันเนี่ยลุลีลาลุนาจีบาจีนาจีเนี่ยเจเน่เนี่ยเปลี่ยนเท่าเดียวอ่ะขันเนี่ยเนี่ยเปลี่ยนยาวละเปลี่ยนยาวละเนาะโอ้เนี่ยแต่ยาเส้นอะไรเดี๋ยวเขาเดี๋ยวเนี่ยลุงมาเอาเดี๋ยวชาชาตัวเอาอย่างละเส้นละกับพี่ละเส้นยาเส้นอะไรยีนาเรียกเขาเนี่ยกูสาวท่าเรตัยเขาเรียกว่าละกูสาวท่าเรตัยกูไม่ไอ้ยาคนเนี่ยบ้านเนี่ยขันเนี่
ကတင်းကငါသိပေးထားတာဆိုပါကတင်းဆိုတော့သိလားလှုပ်ပုံနေလှုပ်ပုံနေရှင်းနာဖို့ကောင်းတယ်အဲ့ဒါဘုန်းကြီးကဟိုကျန်းထဲမှာကြီးအိတ်တယ်ကတင်းတော့အိတ်ဘူးအဲ့ဒါတကားလဲတွေ့ဘူးတဲ့တချို့အဲ့ဒါကတင်းမောင်းနေဖြာဖြာလေးနဲ့ဟိုးတဲ့ပူတယ်တဲ့မွေရည်ဖဲတဲ့ဘယ်ဟုတ်မှတော့သိအဲ့ဒီမွေရဘုန်းကြီးကြောင့်လှူရမှကြောက်လို့ပူတယ်ဆိုပြီးတော့ဖြာနဲ့သိတာဖြာတော့ကဖြာအကောင်းမလုံးနဲ့တဲ့နည်းနည်းညံ့နေဖြာလုံးတဲ့တော့ကြာအညစ်ကြီးတွေထွက်တော့တဲ့ညစ်ပတ်တယ်တဲ့ကြီးစံကိုဝယ်ထားတဲ့ဖြာကိုဝယ်ထားတဲ့ကတင်းကိုဒီပေါ်မှာလှက်လာပါပါသိရအောင်လားမသိရတော့ဘူးတပြည့်ပြည့်နဲ့ပရိသတ်ကြီးအခန်းထဲကနေအပြင်ထုတ်အပြင်ကနေအိမ်အောက်ရောက်လာမရောက်လာလေအိမ်အောက်ရောက်လာတဲ့အခါအိမ်အောက်ထဲမှာလဲလူမျိုးမကောင်းမှုတဲ့နောက်ဖေးကနေထဲလိုက်တဲ့ဟောမိဖို့ကြောင့်နဲ့ရောက်သွားသေးလဲသေးရောတခါတည်းဗာပြောကောင်းလို့လည်းအိတ်ရှိမှတစ်တာနဲ့ဟိုနာကြီးကကားပေါ်ပြီးတင်လာလိုက်ဟိုအေးရောသွားရောတခါတည်းဒီစမရဏကန်းစီကိုသွားနေတာဘယ်ကန်းစီကိုသွားနေတာဗာမန်တက်ဆရာကြီးတဲ့တာငါအိမ်ကြီးငါတိုက်ကြီးငါပြည်ကြီးငါစိတ်ငါရွှေငါငွေဘယ်လောက်ပေါ်ကျင်တာပေါ့တနေ့နေ့တစ်ချိန်ကြီးမတည်ခင်တည်းကအဆင်ဆင်ဆင်းလာရတာကိုညံမျက်စီတဲ့မြင်အောင်ကြည့်ပရိသတ်ကြီးကျမှုတယ်ဘုန်းကြီးတို့ခဏခဏတရားတွေကဩတော်ဝေကရောက်တော့ကောင်းတော့အခန်းထဲကနေအပြင်ထုတ်လာတယ်အခန်းထဲမှာကြက်လို့တဲ့ဘယ်ဟုတ်မလဲအဲ့ခန်းထဲသေသူတို့မအိပ်ရဲဘူးဂျာနယ်လူကအဲ့ဒါကြောင့်အပြင်ထုတ်တာ
မယုံလက်တော်ပြီးမေးကြည့်ဒါကြောင့်မေးထုတ်တာအပြင်ထုတ်ပြီးအပြင်ကြားတော့လဲလေဟိုးတဲ့လူတွေကတရားစီရင်တာနဲ့လူမမလာကြီးအာနာနဲ့အောက်ချကြဆိုတဲ့တဖြည်းဖြည်းနဲ့အောက်ဆင်းအောင်လှုပ်ချင်တာလှုပ်တော့ကိုယ်လည်းမပြောနိုင်တော့ဘူးဟုတ်တယ်မို့လားအဲအောက်ကနေပြီးတော့နောက်ဆုံးတော့မိဖို့ကြောင့်ခန်းနဲ့ရောက်သွားပြီးတော့အမှတိတ်တော့ဆွတ်ထုတ်ပလိုက်တာပဲအဲ့တော့ဘုရားသခင်ပြောချင်တာကခန္ဓာလှည်ကြည့်မရဏကံကိုကပ်ရင်ကိုယ်အထုတ်ကိုယ်ဆွဲပြီးတော့ဆင်းရမလားမဆင်းရဘူးလားအေးအဲ့ဒီဆင်းတဲ့အခါမှာအထုတ်ဆွဲမှမားဖို့အရေးကြီးတယ်ဘာမှမားဖို့အရေးကြီးလဲအထုတ်ကများများမကြည့်နှစ်ထုတ်သေးဘယ်နှစ်ထုတ်လဲအမဲထုတ်နဲ့အဖြူထုတ်ဘာနဲ့ဘာနဲ့လဲဒါပေမဲ့ယောဂီတို့ကဒီမှာတရားလာမတယ်ဆိုတာဘာလာလောက်နေတာလဲဟမ်လာထုတ်တာလားလာခွဲတာလားဆွဲလိုက်ကြတာမနေ့ကလာကြတာကြောင့်ဒီကုံကဆွဲဝါတာထုတ်တယ်နေ့လေရတဲ့ဆွဲလိုက်ကြတာကုံပြီမလေးပါဆယ်ရီပါဆယ်ရီဟာလားဒီနေ့မှဇီးဆိုင်နေမှာပြောနေပါဆယ်ဆိုအထုတ်ကိုပြောတာပါဆယ်ဆိုတာဘာလဲမင်းသားအဲလက်ဖက်ရီပါဆယ်ဆိုအထုတ်နဲ့ယောဂီတို့လည်းအထုတ်လာခွဲတာဘာလာလောက်တာလဲတရားထုတ်ဘာထုတ်လဲအာထုတ်ကြကြားလားယောဂီတို့တရားအာထုတ်တော့လူချင်းတွေကလည်းနေတိုင်းတစ်ခါတည်းချက်ပြုတ်ပြီးတော့လူကြတန်းညာအာအချင်းကိုပြေးလို့အဲ့တော့အထုတ်ဆွဲမမားဖို့အရေးကြီးတယ်ဒီမှာဆွဲနေတာကုသိုလ်ထုတ်ကြီးဘာထုတ်ကြီးလဲအဖြူထုတ်ဘာထုတ်လဲမင်းသားเออเซ็งงานนี่ดิอถุเสมามาบ่ว่าตลอดอายีจี้เด้เนาะเออกูทุบท้าได้อถุเว้ยกูซวยมาตุ๊ญ้าทุบตั้วซวยโลย่ะดล่ะไม่ย่ะกูทุบกูซวยมาตุ๊ญ้าทุบตั้วซวยโลไม่ย่ะกูว่าทุบท้าได้อกุโตโตอเมโตจี้ทุบท้าได้โอกาสไม่ติงไอ้อกุโตอเมโตจี้ตุ๊ทุบเนงาตั้วแลเมโลย่ะดล่ะเบลุลุย่ะมาแลกูทุบกากูหน้ามาจี้ดากว่ากูซวยบ่ดิโลมล่ะငါအကုသိုလ်အဖြူထုတ်ကြီးကိုသူ့အမေရှိလို့အမေကအကုသိုလ်လုပ်ထားတယ်ကဲဒါအကုသိုလ်လုပ်ထားတယ်အမေထုတ်နဲ့ဒါထုတ်နဲ့လဲမယ်ဆိုတော့ကရလားအမေလုပ်တာအမေကအမေထုတ်ထားတာပဲဒါလုပ်တာဒါကံဒါထုတ်ထားတာပဲဒီလိုမို့လားအတေကံဒီကိုထုတ်ကိုပိုက်ပြီးဆင်းရမှာပဲဒါသဘောပေါက်ဖို့အရေးကြီးတယ်ဟုတ်တယ်မို့လားအဲ့တော့ဒီနေ့ဆုံးတဲ့ကဆုံးမာရီမနေ့ဆုံးအာယုံဆုံးနေ့ဆုံးအချိုးဝဲယေမိဒါနသူ့တဲ့ပုံကိုယ်လေးဒါပါလုပ်နေတာတော့ဒါနထုတ်လားထုတ်နေတာဘာလာလုပ်နေတာလဲเออไอ้ฐานะตัวโจ้งขันพี่တော့โยคีတို့ကအခုဒီမှာวิปัสสนาภาวนาတွေလုပ်နေတာဒီလိုမို့လားเอ๊ะဒီနေ့ซ้นลุเดซ้นลุရှင်นี่ชูเว้นลุเดลุရှင်นี่แล้วเวดิขันธ์4บอมาน้าเลี่ยวပြောมั้ยปริยัติยိတ်ขาตินနေတာบ่ลุနေတာล่ะยိတ်ขาဆိုတာอถုတ်เวสาเปเมียมาทานันปาฏิยามุฏฐมันทานันอุสุกัตถะเมกันทานันมุขวรังทานันมุขวรังเนี่ยဒါနအထုတ်ပဲသီလအထုတ်ပဲဘာဝနာအထုတ်ပဲအထုတ်ဆိုတာရိတ်ခါပဲဒါနဟာရိတ်ခါထုတ်ပဲဒါကြောင့်တို့တရားလေးခေါင်းတွေပေးရတယ်ခန္ဓာလေးတွင်ရိတ်ခါတင်ဘာတယ်လဲပရိသတ်အေးကိုရိတ်ခါကိုတင်ပြီးတော့မရဏကံစီကိုဥတည်ပြီးတော့လောနေတာကံစင်ရင်ကိုတို့ကိုဆွဲပြီးတော့သွားကြမယ်ဖရားဒါကြောင့်မို့လို့သားတော့ထီးနဲ့နန်းနဲ့ကျင်းကန်းနဲ့မပြောပါရစေနဲ့တော့တော်တဲ့တောင်းတဲ့မှာပဲသားကိုတရားကျင့်ဝင်ပေးပါလို့ဖရားလောက်တော့ဟဋ္ဌိပါဠိလူလင်းကယသိဝေဖို့လို့ခမဲတော်ဣသုကာရီမင်းကြီးထာမခွင်တောင်းတဲ့စကားကိုယူပြီးတော့ဒီနေ့ဘုန်းကြီးတို့ပြေသာပေါင်းတော်ကောင်းတို့ဟောတဲ့တရားဒီခန္ဓာလေတွင်ရိခာတင်ဗတရားလဲဆိုလိုက်ပါဒါနာပြုတာခန္ဓာမှာရိတ်ခါတင်လိုက်ပါသီလဆောင်ကခန္ဓာမှာရိတ်ခါတင်လိုက်ပါဘာဝနာပွားကခန္ဓာမှာရိတ်ခါတင်လိုက်ပါရိတ်ခါပါမှာနောင်ဘဝခေါင်ကနေရမှာရိတ်ခါမပါတန္တရာမျက်နာငယ်ရမှာရိတ်ခါမပါတန္တရာမျက်နာငယ်ရမှာခန္ဓာလေးတွင်ရိတ်ခါတဲ့နေ့စဉ်ပြုလုပ်ပါခန္ဓာလေးတွင်ရိတ်ခါတဲ့နေ့စဉ်ပြုလုပ်ပါသေတိတော်မေအယံဓမ္မောဗုဒ္ဓေနာဟိသဗာတိတော်ဒေနာသဗ္ဗေဒုက္ခယံဒုဇနာဣဋ္ဌာသမင်ကိနောဗုဒ္ဓေနာအရဟံတစုတယံဘူဂိုင်းတုနိုင်မမြင်ဂေါတမဘုရားရှင်သည်
အိုင်သာပါတိတော်တံဃရိုင်းပယပြပြသာသန္တိကယုဆိုရင်ဟောကြားအပ်သော အယံဓမ္မခန္ဓာလေးတွင်ရိက္ခာတင်လို့အမိပေးထားတဲ့ဓမ္မကထာဒေသနာတော်များကိုမေမယံငါသည်ဒီသီတော်တို့တကားဓမ္မတွင်သိစေမဆေးခြင်းကြံနိုင်ကြပါစေ။ဤအနေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေ။တေနထို့သို့ရှိဘူး။ဓမ္မဒါနဓမ္မသဝနာဘာဝနာမယပုံညကရိယာကုသိုလ်ထူးကြောင်းသဗ္ဗေကျွဲ့မဲ့အုတ်တော်လုံးစုံကုန်သောသနာတရားနာရောက်လာပေါင်းများစွာတို့သည် ဣဒ္ဓံသမေကိနောမိမိတို့အသိအသည့်အလိုရှိအောင်တောင်းတာအပ်သောဣဒ္ဓမင်္ဂလာကျက်သည့်ဖြာဖြာတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံဒုယနေကစနိဗ္ဗာန်ရောက်ကြသည်ဘဝတိုင်အောင်စိတ်ရွှင်လန်းရွယ်ချမ်းမြောက်မှမှချမ်းမြောက်သာသာရှိတော်မူနိုင်ကြပါစေကုန်သတည်း ကဲရေသက်တော်ချအမြဝေလိုက်ကြသောလိုက်ဆိုဣဒံမေပုံညာနိဗ္ဗာနတ္တသစ္စယောဟောတုရှင်ဘုရားတပည့်တော်များသည်ကံကို၎င်းကံဤကျိုးတရားကို၎င်းယုံကြည်ကြပါကုန်သည်ဖြစ်၍ ရနကောသုံးပါးနှင့်၅ပါးသောသီလတော်များတို့ကို၈ပါးသောသီလတော်များတို့ကို၈သောခံယူသောက်တည်ပြီလေဤသောချမ်းမြေ့ရိပ်များ၏ကြောင်းတိုက်တွင်၌ တရားအလုတ်အားထုတ်၍နေကြကုန်သောယဟန်သာမဏေယောဂီသုတော်စင်တို့၏သီလကောသမာဓိကောပညာကောတို့ကိုအာယုံပြု၍အလှူရှင်အတိတိတို့က อายุงซวนณีซวนอโชปวยณียีมีอะตั่วนวกรรมอลุรองวยมะก็เจตนาทั้งนั้นปะทั้นอยู่หลุดันบาอิရှင်พะยาอีก้าวหมู่โดจองตะบี้ดอมยาติ โอนาเตยดุขขะเวอิเกเวยามันปีนิพพังโกลิเมนซวายောက်ပါเสียตาရှင်ญะพะยาเยนิยะคุปิปุตะมะกุตะละอิอโภภากะโกอนันตกายเวน เยซูรอရှင်มีเกพระเกณฑ์โนอาลกาสยาทะคินเยซูရှင်โนอาลกาเยมีตะเนอซ้อยามินอาลกานัตโตตะเนตะจามินอาลกางะเยตะเนยมะมินอาลกา อีเจ้าใดนายเศร้าชอบอยู่ณีจะกုံသောเจ้าเจ้าณสีดีเจ้าณไอ้เจ้าณท่านเจ้าณမျိုးเจ้าณยွာเจ้าณตอเจ้าณตองเจ้าณนาธนาโดเจ้าณสัตตุมหาฤทธิ์ ดาวไรนาอสัชชิกุงโตนัมยานกานัมบ้องโตอะละกาอะเตยบวะกาโตสักขะกุงโตมีหังบาหังโบหังบวะหังเตหังมิวหังปุคคะบ้องโตอะละกา
ยะคุบวานะเอดอสะหวยบวะเดบาเปียงชวยตวาจะกุนโดสวยเมียญะกุมောင်นะมาเมษวยติงหะอัสสะชิโดปุคคโกปองโดอะละกาญาญาပါစေအမြဝေဤအလုံးစုံကုန်သောဝေနေယဒုက္ခိတာဒုက္ခိတာတတဝါအနန္တတို့သည်ကုသိုလ်ရှင်ကောင်းမှုရှင်ဖြစ်ကြကုန်သောတပည့်တော်များဤပေဝေသောအမြကိုရကြကုန်သည်ဖြစ်၍ဝမ်းမြောက်လူမသာဓုသာဓုဟုခေါ်ဆိုနိုင်သည်ဖြစ်ကြပါစေကုန်သောအာလောကြာကြာသည်မြတ်အမြယူတော်ကြပါကုန်လားသာဓုသာဓုသာဓုအလုံးကြကြသမျှအမြယူတော်ကြပါကုန်လားသာဓုသာဓုသာဓုအလုံးကြာကြသမျှအမြယူတော်ကြပါကုန်လားသာဓုသာဓုသာဓု